ကိုစူးစိုက်ယူမတ်စွာချစ်ခင်မိတဲ့မင်းရောက်သေးပဲကူကြိုက်မင်းတန်ဝိုင်းလို့ကုန်းတွင်နဲ့ထိုးပြောင်းလို့မရှိငါကြိုးစားတော့ကြည့်ဘွားကဆိုးရွာတော့ကြည့်ဝါလေးဆိုတဲ့ငါရဲ့ဘွားကိုထင်းပြပေးတဲ့တန်းကြကြဲဆိုင်ထဲမှာချက်တင်တူတူထိုင်နေတဲ့ဒွမ်းရတဲ့ငါနဲ့စတဲ့ကိုယုံထွက်ပြီးမင်းတန်ချဖို့ဖုန်းဆက်ပြောမပြတ်မချစ်နေပါမယ်လောကကြီးရဲ့ဆုံးသက်မုံမဖက်ပဲဒီချင်းကိုမင
G-U-R-A-E。撇撇对个脸这么拉开路你会能压进来这个把带路拿了手里比没赚一了钱用力上面给你挖苦不下去拿他把狗背下他来没胆背下去那个是哪里姑娘也算不得啦你的压力拿心啊背那么得你也姑娘弄心里那个背没打完的但要在哪里姑娘对打完的你把他的你打娘谁个把咋背那那你心里话别收集娘要背给把黑钱摸进娘Take another meeting, I am.Yeah, man.